အားလုံးမင်္ဂလာပါနည်းလဲဆိုတော့အဲဒီချိန်မှာအတွင်းခေါ်လေးတစ်ခုကိုကျွန်တော်အားလုံးမျှဝေနေတယ်အဲ့ဒါကဘာလဲဆိုရင်ကျွန်တော်တို့ငငယ်လေးကြားဘူးเนาะကျွန်တော်တို့ဟိုဖားလေးနှစ်ကောင်ရှိတယ်เนาะတော်တယ်မှာဖားလေးနှစ်ကောင်ရှိတယ်အဲသူတို့ငငယ်ရယ်ဆိုလျှောက်သွားကြတယ်ကစားကြတယ်ပေါ့ဗျာအဲတစ်ချိန်ကျတော့သူတို့ကစားရင်းနဲ့နော်ခုံကနှစ်ယောက်သားခုံခုံနဲ့အပင်ပေါ်ရောက်လာတယ်နော်အပင်ကနေတဖြည်းဖြည်းခုံခုံတကန်းလေးကျိုးပြီးအောက်ကိုပြုတ်ကြကြတယ်ပြုတ်ကြတဲ့အချိန်မှာသူဘယ်တယောက်ရောက်လာဆိုပြီးကျွန်တော်နော်အလုပ်ပကံလေးရောက်လာနော်အလုပ်ပကံလေးရောက်လာဆိုတော့အပေါ်မြင်လဲကြောင်းဝင်ကြောင်းမှာဒါပေမဲ့အားလုံးပြန်တတိယအောင်ကျွန်တော်ပြန်ပြုတ်ပြရအောင်ဆိုတော့နော်အလုပ်ပကံလေးရောက်သွားရောက်သွားတဲ့အချိန်မှာဖားလေးနှစ်ခွာအချင်းချင်းကြည့်ပြီးတော့ဟာငါတို့နော်အလုပ်ပကံလေးရောက်သွားကြပြီဘယ်လိုလုပ်ကြမလဲဟင်အယောက်သားတိုက်ပြကြဆိုတော့ပထမဖားလေးကတော့ပြောတယ်ဟာငါကတော့အဲနော်အလုပ်ပကံလေးမှာနော်လူလေးတော့ငါတောက်လို့ရတယ်ဒါပေမဲ့ငါကူးနိုင်မှာမဟုတ်ဘူးထင်တယ်ဆိုပြီးပြောတယ်အဲသူကဒီတိုင်းလေးပဲနော်ဟိုမြုပ်ဖို့အတွက်ဝင်ခိုင်ဆောင်နော်နော်လူပကံဒါပဲနော်လူကပြစ်တော့တဖြည်းဖြည်းနဲ့မြုပ်မသွားဘူးနော်တဖြည်းဖြည်းနဲ့မြုပ်မသွားနော်လူပေါ်မှာငါလေးလေးရောက်သေးတယ်ဆိုပြီးတော့နေတယ်အဒုတိယဖားလေးကပြောဟာမဟုတ်ဘူးတငယ်ချင်းငါတို့နည်းနည်းလေးရက်ကန်လေးလို့အောင်နော်လူပကံနဲ့ငါတို့တက်လို့ရရင်ပထမဖားပြောပြောဟာတက်လို့ရအောင်မဟုတ်ဘူးနော်လူဆိုမှငါတို့မြုပ်တော့မှငါတို့အရက်နဲ့ဒါခုံလဲရအောင်မဟုတ်ဘူးအောက်ကနော်လူပကံကြီးကြီးတော့ဖားလေးကြီးသေးတော့ခုံလဲမရဘူးရေထဲမှာဆိုငါတို့ဘယ်လိုမှတက်လို့ရအောင်ဇောက်ကလည်းနဲ့တယ်နော်ခုံတက်မှရမယ်ဇောက်ကြီးမျိုးနော်ပကံလုံးဖြစ်နေဆိုအဲ့ဒါနဲ့ဒုတိယဖားလေးမဟုတ်ငါကတော့နည်းနည်းလေးရုံးချီအောင်မယ်ကွာတဲ့တကယ်ချင်းနော်ငါကတော့နည်းနည်းလေးရုံးချီအောင်မယ်ဆိုအဖားလေးနှစ်ကောင်ဒီတိုင်းလေးပဲရက်ကန်နေကြတယ်အဲ့ပထမဖားလေးကကြာလာဆိုပြောတယ်အာတကယ်ချင်းငါတို့လက်လျှော့လိုက်ပြီကွာတဲ့ငါတော့ဒီဘောမှာနော်ဒီဘောမှာငါတော့အပေါ်ခုံတက်ဖို့ဖြစ်နေတယ်အဲ့လိုနဲ့ပဲဖားလေးကအထင်းမှအဆုံးဆုံးပြုတ်ပြီးဆုံးသွားတယ်ဒီလိုပဲပြောရအောင်အဲ့ဒုတိယဖားလေးကဘာလို့လဲဆိုလို့ရှိရင် तू ကရက်ကန်လုပ်တယ်နော်အဲ့ငွားလို့ပကန်တယ်မှာရက်ကန်လုပ်တယ်ရက်ကန်လုပ်တော့ဟိုမောလာဆိုတော့မောတာပေါ့ဗျာနော်ဟိုမောတာပေါ့ဟိုရက်ကန်တကောင်နဲ့နော်အားငင်းနေတဲ့ပေါင်နေမဲနေမှာပဲသူများပဲကြည့်ဆိုတော့လေအဲရက်ကန်လုပ်တယ်နော်အဲ့တော့ရက်ကန်လုပ်ရင်ဒါအားလုံးကြောက်ရပုံလေးဖြစ်မှာနော်ဟိုရက်ကန်လုပ်တယ်လုံးနေဒီငွားတော့ဘာဖြစ်လဲဆိုလို့ရှိရင်ကျွန်တော်ဟိုခလောက်နေလို့ပေါ့နော်လို့ကြာကြာခက်ကြာခလောက်ဆိုရင်တို့ကတဖြည်းဖြည်းနဲ့ပြစ်ပြစ်လာလို့ဒီဖားလေးရဲ့ဒီရက်ကန်လုံရင်းလုံနေတယ်သူကဘာဖြစ်လာလဲအောက်ကဒီနွားနှုတ်တွေဘာဖြစ်ဆိုမလိုင်လေးပုံစံမျိုးဖြစ်လာပူပြစ်လာတော့ပူပြစ်လာလေးအဲ့တော့ပူနည်းနည်းအားတက်တော့ငါမြုပ်ဖို့အရင်မလိုတော့ဘူးထင်တယ်ငါထပ်ပြီးတော့လွန်နေလှုပ်လိုက်ပြီဆိုတော့ငါမမြုပ်နိုင်ဘူးထင်တယ်ကြိုးစားမှုအရေးအာဘယောင်လေးသူမြင်လာတယ်နောက်တစ်ခါသူ့ရဲ့မျက်စိထဲမှာငါဒါဆိုရင်ငါဒီတိုင်းလေးဆက်သွားမယ်ငါဒီချက်ထပ်ပြီးအပြင်ပန်းခံလိုက်မှာငါတငယ်ချင်းလူငါငြိမ်မနေပဲနည်းနည်းလေးထပ်ပြီးလှုပ်မယ်တနည်းမှာငါမြုပ်တော့အောင်နော်မမြုပ်တော့အောင်ငါထပ်ပြီးလှုပ်မယ်ဆိုလို့ရှိရင်ဖြစ်နိုင်တယ်ဆိုရယ်ခံစားချက်ဒီပေါ်ပါအဲ့ဒါနဲ့ဒီပါလဲဆိုရင်ဆက်ပြီးလှုပ်တယ်ခြေထောက်လေးလှုပ်တယ်လုံးနေပါပြီလဲဆိုရင်ကျွန်တော်တို့ဒီနွားလူပကံဖြစ်လာပြင်းနေပြင်းနောက်အောက်ကအခြေဟာအပေါ်တပကံလုံးတော့ကျွန်တော်တို့ကပြစ်သွားမျိုးပေါ့ဒါပေမဲ့ तू လှုပ်တဲ့နေရာတွေဟာဘာဖြစ်လဲဆိုတော့ဖြစ်နေအခြေခိုင်းလာနော်လူဒီပူပြစ်လာတယ်ပူမာလာအချိန်ကြာလာလဲမြောက်အပြင်အေးထက်နေဆိုတော့ तू ကပြစ်လဲပြစ်တဲ့အတွက်ကြောင့်ပူပြီးတော့မာလာအချိန်မှာမနဲ့လင်းရောင်ကြီးပြန်ပြီးတော့လာတဲ့အချိန်မှာ तू ကပြစ်လာတယ်ဆိုလို့ရှိရင်ဒီနွားနှုတ်ပကံပေါ်မှာနော်ဒီနည်းနည်းလေးမာသွားတဲ့မလိုင်းပေါ်မှာ तू ဟာခြေထောက်ရက်တည်နေလာတယ်နောက်တစ်ခါမမြုပ်တော့ဘူးမမြုပ်တော့အချိန်မှာ तू ဒီပကံလေးညံနေခုန်ဖက်နိုင်တယ်နောက်အပုံမြင်လေးရဆိုလို့ဆိုတော့ तू အပုံမှာအဲ့မှာငုတ်တူလေးထိုင်နေအပုံမှာဖြတ်တန်းသွားတဲ့လေးပြားလေးပူပေါင်းလေးဖန်းစားနိုင်တဲ့အချိန်ရောက်တော့အဲ့ကျွန်တော်ငငယ်ကြားခဲ့ပြီးတဲ့ပုံမြင်လေးပါเนาะကျွန်တော်အားလုံးကြားလို့ထင်ပါတယ်အဲဒီချိန်လေးမှာကျွန်တော်အားလုံးကိုအတွေ့အလေးတစ်ခုဖြစ်စေချင်တယ်အဲ့ဒါကဘာလဲဆိုတော့အဲငါတို့ဟိုအကင်းနွားတို့လည်းအားလုံးရောက်ပြီးအဲ့တော့ဟိုမြုပ်ကြမလားပေါ့ဒီတိုင်းမြုပ်ကြမလားအဲဒါမှမဟုတ်လို့ရှိရင်ငါတို့ညှော်လင့်ချက်လေးတစ်ခုနဲ့ပေါ့နော်ငါတို့အဲရောင်ကြီးရှိမဲအဲမနက်မိုးလင်းလာလို့ရှိရင်တော့ဒီရောင်ကြီးလေးရှိမဲဆိုရောင်ကြီးချက်လေးတစ်ခုနဲ့ပဲကျွန်တော်လှုပ်ချနေကြမလားပေါ့ဆရာလာလို့ကျွန်တော်နည်းနည်းလေးအားလုံးကိုဖြစ်စီတယ်2022ဟာစီးပွားရေးအပူကြီးကျက်တဲ့လာမယ်လို့ထင်တယ်ပေါ့ဒါကျွန်တော်ထင်မှာမှိုင်းလည်းမှားမှာပေါ့ဆိုတော့အဲကြည်ရတဲ့အချိန်ကြီးရနောက်တစ်ခါဒီအဲဂျင်းစီစီမှာဆိုင်ဒီပိတ်နေဦးဆိုလို့ရှိရင်အလုပ်လက်မဲ့ကလေးတွေအများကြီးဖြစ်နေကြပြီနောက်ကုမ္ပဏီဒေဝါလီခန်ကုမ္ပဏီအများကြီးကျွန်တော်တွေ့ရအလုပ်ခွန်ဆာဆောက်လိုက်ပြီဆိုလို့ရှိရင်ဆရာကြီးအဲဘာလို့လုံးလာဆောက်လာတရှင်ကုမ္ပဏီပြုတ်သွားလို့ပါအရင်ကုမ္ပဏီပြုတ်သွားလို့ဒါမျိုးခဏခဏကြုံနေရဆိုတော့ဒီအချိန်မှာကျွန်တော်ကဟိုအားကုန်ပြီတော့ဗောနော်အားကုန်ပြီငါတို့ကတော့ဆုံးဆုံးမျိုးလိုက်ခံတော့မယ်အဒီမလိုင်းထဲမှာပဲအဒီနှုတ်ထဲမှာပဲနှုတ်ရည်ထဲမှာငါတို့နေတော့မယ်ဆိုတဲ့အဆုံးဖြတ်တဲ့လူရှိကောင်းရှိနေမယ်အကျွန်တော်တော့ကျွန်တော်လူတွေဘူးဗောနော်အဲဒါတော့ကျွန်တော်နဲ့အမြင်မတူရရှင်ရှိပါဘူးဒါလူတိုင်းရှိတယ်ဗောအဲကျွန်တော်တော့ကျွန်တော်ဟို
ဟုတ်ကဲ့ညီကိုမနမအားလုံးပေါ့နော်လှုပ်နေစေရှိတယ်ဆရာကြီးကျွန်တော်လှုပ်လို့ရှိရင်မမြုပ်ဘူးဆိုတော့အမှခံတယ်ကျွန်တော်လည်းအမှမခံတာနော်ဒါပေမဲ့တေချာတစ်ခုရှိတယ်ဗျာဟိုလှုပ်နေတဲ့သူနဲ့မလှုပ်နေတဲ့သူဘယ်သူအရင်ပြုံးမလဲဆိုရင်တော့မလှုပ်တဲ့သူကအရင်မြုပ်နေတယ်အဲ့တော့ဟိုလှုပ်တိုင်းရောဆရာအောင်မြင်မှာဆိုရင်အဲ့ဒါလည်းအမှမခံတာအခုကဖားတော့ဒါပုံမြင်လေးရတော့ဟိုမလိုက်ကိုတက်နေဆိုတော့ကျွန်တော်တို့လုပ်ငန်းတွေကဆရာလှုပ်ရင်ကောကျွန်တော်တို့မမြုပ်ဘူးဆိုတော့ဘယ်သူမှအမှမခံတာဒါပေမဲ့တေချာတစ်ခုရှိရင်ကျွန်တော်လှုပ်လို့ရှိရင်တော့အနည်းဆုံးကျွန်တော်တို့exercise လေးတော့ဖြစ်မှာဗျာနော်ဒါတော့နံပါတ်1အားသာချက်ရှိတယ်နံပါတ်1ငါလှုပ်နေသေးတယ်ငါလုပ်ငန်းယူငါစပီရန်နေသေးတယ်တော့ကိုလည်း motivate ရအောင်ငါအလုပ်ကန်ရှိနေသေးတယ်ငါအလုပ်လုပ်လို့ရနေသေးတယ်အခုကလေးတွေ motivate ဖြစ်တယ်အဲ့တော့လုပ်နေတဲ့ဥမာပဲနောက်တတိယတစ်ခုပါဆိုရင်ကျွန်တော်တို့အခွင့်အလမ်းတွေမြင်လာကြလိမ့်အော်အောက်ကအောက်ချီအော်တပြိပြိနဲ့ခိုင်လာပါလားငါလှုပ်တော့အောက်ချီလည်းသိမခံဒါပေမဲ့ခုငါလှုပ်လိုက်အချိန်မှာအောက်ချီကသူ့ခိုင်လာပါလားဒါမျိုးလေးတွေကျွန်တော်တို့ကြုံရမှာကျွန်တော်ယုံကြည်တယ်ဆိုတော့ဟိုအခုအားလုံးပေါ့နော်ဒါလေးရောအားပေးစကားလေးပါအားလုံးဟိုကျွန်တော်လှုပ်ရှားစီချင်တော့တို့ရှားစီချင်ကိုယ့်လုပ်ငန်းမှာအဲရောင်နေပဲမြင်သည်ဖြစ်စီမမြင်သည်ဖြစ်စီငါတို့လှုပ်ရမှာတော့ငါတို့ပဲဆိုတော့တကြောင်နောက်လို့ကိုစီးပွားရေးလုပ်ငန်းတစ်ခုလုပ်နေပြီဆိုရင်ဒီစီးပွားရေးကဘယ်လိုဆက်ပြီးအကောင့်တွေပေါ်အောင်ဘယ်လိုလုပ်ကြရင်ကောင်းမလဲအဲကလေးတွေကိုကိုလာစားပေးမှုလေကလေးတွေကိုရှိမှဆက်ပြီးတော့မြဲမြံနေမှုလေသူတို့ရဲ့စီးပွားရေးသူတို့ရဲ့ဒီစားဝတ်နေရေးတွေမထိခိုက်သွားစေဘူးအားလုံးကိုသိတယ်ဗါလဲအခုဆိုရင် data line ဒီဈေးတက်တော့မယ်အဲနောက်တစ်ခါဈေးတက်တော့မယ်စာရီရောက်တယ်ပေါ့နော်ဘယ်လောက်တက်မယ်ကျွန်တော်လည်းမသိသေးဘူးအဲ့တော့ကစီမကုန်စင်းတို့နေတက်လာတော့ကုန်စင်းတွေနေပြီးနေတက်လာကြတော့ဆို2022ဟာဒီတက်ပို့ပြီးတော့ကြက်တဲမဲ့ကာလာဖြစ်လာမယ်လို့ထူထင်ရတယ်ပေါ့နော်ကျွန်တော်လည်းထင်တာပေါ့နော်ဒါလည်းမှားရင်မှားနိုင်တာဆိုတော့ဟိုဘယ်လိုဖြစ်ဖြစ်ကျွန်တော်အကောင်းဆုံးမျှော်လင့်ထားသလိုအဆိုးဆုံးအတွက်လည်းကျွန်တော်တို့အဲပြင်ဆင်ရတော့နော်ပြင်ဆင်ထားရတော့ဆိုတော့ဟိုကျွန်တော်လှုပ်ရတော့နော်လှုပ်တဲ့အချိန်မှာကြောက်လို့ရှိရင်လုပ်ငန်းတစ်ခုကိုလှုပ်သလိုလုပ်ငန်းတစ်ခုနှစ်ခုသုံးခုလည်းကျွန်တော်လှုပ်ရလိမ့်မယ်အသေးစားတစ်ခုရှိရကျွန်တော်ငြိမ်နေပြီတော့မရတော့ကျွန်တော်တို့လိုအပ်တဲ့လှုပ်ရှားမှုတွေနော်နောက်တစ်ခါကြောက်လို့ရှိရင်ဥမာအဲကတ်စတမာပူရှားရရှိပြီနော်တခြားလူတွေကတ်စတမာမရှားလို့ဆိုရင်ကျွန်တော်တို့ပူရှားလို့ကတ်စတမာကိုရှိမလားဆိုလို့ရှိရင်ကျွန်တော်ကတ်စတမာပူရှားရရှိလိမ့်မယ်ကတ်စတမာရှိသွားတွေ့ရမှရှိလိမ့်မယ်အဲသူများတွေ Facebook နဲ့ကြော်ညာအဆင်မပြေဆိုရင်ကျွန်တော်တို့ကတခြားနည်းလမ်းနဲ့ပြောင်းပြီးကြော်ညာမှရှိရတယ်ဆိုကျွန်တော်တို့လှုပ်ရှားဖို့လိုလာလိမ့်မယ်လှုပ်ရှားရင်အနည်းဆုံးတော့ကျွန်တော်အမြန်တော့မမြုပ်တာသိကြတယ်နောက်တစ်ခါကိုယ့်ရဲ့ motivation ပေါ့နော်အခုလည်းစိတ်ချမ်းချမ်းသာသာအဲစိတ်ချမ်းသာတယ်မဟုတ်ပါအဲကိုယ်လည်းစိတ်မပျော်ရှင်နိုင်နည်းနည်းနေတော့မှဖြစ်တယ်အလုပ်တစ်ခုလုပ်နေပြီဆိုလို့ရှိရင်ပေါ့နော်အဲဒါလေးကိုတော့ကျွန်တော်ဒီနေ့အားလုံးကိုပြန်ပြီးတော့ဟို remind လေးပေါ့နော်ကျွန်တော်လည်းမနက်ကတွေးနေတယ်ဟောငါတို့တွေလှုပ်မှရမယ်နော်လှုပ်ရင်းနဲ့လည်းကျွန်တော်တို့ဟို opportunity ဆိုတာအမြင်နဲ့တွေ့တယ်ပေါ့လှုပ်မှလည်းကျွန်တော်ဘာလို့အောင်ဆိုတော့သိလားလှုပ်မှလည်းအားလုံးဟာအော်ဒီလိုမျိုးလုပ်လို့ရအောင်လှုပ်မှလည်းအော် customer တွေကဒီလိုတွေးနေကြပါလားလှုပ်မှလည်းကိုယ်ဝန်ထမ်းတွေကိုလာတာပြီးလို့ရပါလားလှုပ်မှပဲငါဟာအခွင့်အရေးတွေဒီလိုရှိပါလားမြင်လာလိမ့်မယ်မလှုပ်တဲ့သူကတော့မြုပ်ဖို့ပဲကျွန်တော်ရှိတယ်ဆိုတော့ကိုမမြုပ်စီခြင်းနဲ့ဆိုရင်ကျွန်တော်လှုပ်မှမရဘူးအဲဒါဒီဒီဘက်ကတော့ဒါကျွန်တော်ပြောချင်တဲ့အဓိကအချက်ပဲ